ဒီနေ့တော့နည်းနည်းငွေအားရကျွန်တော်ဒီလူကျန်သေးဥဆောင်တွေတော့နောက်မှပဲကတော့မှာပေါ့ပြီးအရင်ဆုံးတကြီးလူရှင်တော်တွေနည်းနည်းဒီကအဖြစ်နာမကျန်းဖြစ်တဲ့ တကြီးလူရှင်တော်တွေကိုကတော့ကျွန်တော်ဒါလေးကိုဝမ်မန်တာနဲ့ပဲကျွန်တော်တို့လူကျန်သေးဥဆောင်တွေတော့နောက်မှပဲကတော့မှာပေါ့ဒီအရင်ဆုံးတကြီးလူရှင်တော်တွေကိုနည်းနည်းဒီကအဖြစ်နာမကျန်းဖြစ်တဲ့တကြီးလူရှင်တော်တွေကိုကတော့ကျွန်တော်ဒါလေးကိုဝမ်မန်တာနဲ့ပဲကျွန်တော်တို့လူကျန်သေးဥဆောင်တွေတော့နောက်မှပဲကတော့မှာပေါ့ဒီအရင်ဆုံးတကြီးလူရှင်တော်တွေကိုနည်းနည်းဒီကအဖြစ်နာမကျန်းဖြစ်တဲ့တကြီးလူရ
ตัวเนี่ยหาตาเปลี่ยนลงเลยตัวเนี่ยอะไรจันทร์รู้เปลี่ยนช่วงตัวอ่ะเชียงบีลูกวิ่งหนังเงี้ยเลยปกุยเลยป่ะแต่จันทร์รู้เพราะว่าอะไรโมบันนี่เลยเชียงมาใส่นวลเนี่ยนี่เลยเชียงมาตัวเนี่ยหาตาเลยเนี่ยจันทร์รู้ว่าเปลี่ยนช่วงเงี้ยอะไรอ่ะโมรีพีเงี้ยอะไรแต่จังตัวเนี่ยจันทร์รู้บอกว่าจีซูชีเรลูเรลูจันทร์รู้ว่าเราขันน้ำอยู่อะไรยองจีมีอยู่อะไรอะไรจังตัวเนี่ยกูรู้อัตยุ่ยจีวีรู้ตัวเนี่ยเป็นก
ရရှိနေတယ်မမေဘူးဆိုတော့ပြသားတဲ့အနေနဲ့လုပ်ပေးတာပါတော်တော့ဒီရဲ့ဘာလို့အသက်ကြီးလာတော့အလုပ်ကလေးတွေကလည်းပါကြတယ်ပါတယ်ဆိုတော့အသက်ရရလည်းအနည်းပြပါတယ်သူတို့သုံးတဲ့နေရာဒီမှာလည်းအသက်ကြီးပိုင်းကြတော့တင့်တော်တဲ့နေရာဆိုရင်တော့တင့်တော်လို့သုံးရမှာပေါ့အခုလူငယ်မဟုတ်တော့အရင်နဲ့ဆိုရင်ပါလာတယ်ပါလာတဲ့အချိန်ခါမှာအခုဒီကလေးတွေကနေပြီးတော့ကဘာတို့အခုလိုလေးသာဝဏီလေးတန်နေပြီးအချိန်ပြေအောင်ဆိုတော့ပံ့ပိုးတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်ပီတိဖြစ်ပါတယ်ဝင်းလဲသားပါတယ်တာရုလဲခေါ်ပါတယ်ဟိုရဦးတို့ကဟိုကားတဲ့နေရာဒီမှာပိတ္တဟူအကြီးကိုဟိုလူရဲ့ဆရာသမားကြီးကတော့ဘုရားပိတ္တမြတ်ကတော့ရှင်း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 နဲ့အခု၆ဝန်းကျင်ရမှာဆိုပြီးတော့အထူးခံပေးရပေါ့အော်အထူးခံပေးရဲဟိုကားတဲ့နေရာလည်းမအကုန်လုံးအဖွဲ့ရဖွဲ့ရအထူးခံပေးရတယ်အဲ့ပစံကြီးရပါကြပေါ့ဟိုဆရာသမားကြီးကတော့ဝါသာမင်းသမားဘိုးကြီးဝန်သာတော်သမီးရဲ့ဟိုခင်ဗျာဝန်သာတော်ရောခံရဆရာကြီးရဲ့မိကြီးကိုဝဲကြီးရတယ်ကတော့တပည့်ကြီးရတယ်မိကြီးကိုဝဲကြီးရတာပေါ့ကျမရေယူဆိုင်ကြပါလို့ရာသီဥတုကလည်းပြောင်းတယ်အစားတော့တည်းကလည်းမကောင်းအဲ့ဒီတော့ကြောင့်ကျမလေးရိုက်ကျမရေအဓိကပါပဲนานๆมาไม่ได้